အားလုံးပဲမင်္ဂလာပါခင်ဗျာ။ Queen Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျာ။အရင်တစ်ပတ်မှာတော့ကျွန်တော်တို့ကတဘာဝလုံးဖြစ်ရတွေနဲ့ထိတ်လန့်ချောက်ချောက်ပေါ်ကောင်းတဲ့အရုပ်တွေရဲ့အကြောင်းကိုအပိုင်းတစ်နှစ်နှစ်တင်ဆက်ပေးခဲ့ပြီးပဲဖြစ်ပါရခင်ဗျာ။ဒီတစ်ပတ်မှာတော့ချက်ရှိနေတဲ့အပိုင်းသုံးကိုထပ်ပြီးတော့တင်ဆက်ပေးတော့အောင်ပါပဲဖြစ်ပါတယ်။ဆိုတော့ဘယ်အရုပ်တွေဖြစ်မလဲဆိုတာကိုတော့ကျွန်တော်နဲ့တူဆက်လက်ပြီးတော့ကြည့်ရှုပေးပါအောင်ခင်ဗျာ။ Grand Royal Special Reserve Whisky နေနဲ့ဒီထပ်ပုံမကောင်းမွန်နိုင်သေးလား။မြန်မာပြည်မှာပထမဆုံးရတာနှမျိုးနဲ့ဝီစကီအစ်စ်ထွက်ပေါ်လာပါပြီ။ရတာနှစတိုးထားပြီးဖန်တီးမှု20နဲ့တာယာမှု20ဒိုးစီဖို့ Grand Royal Special Reserve ကနေအသစ်မိတ်ဆက်လိုက်တဲ့ Double Cask Collection Sherry Cask နှမျိုးနဲ့တာယာမှု20ဒိုးစီမှာပါ။တာယာမှု20အတွက်အရေးထွက်ကန့်သတ်ထားလို့အမြန်ဆုံးဝယ်ယူလိုက်ပါ။နံပါတ်1ကတော့ Mandy ။ Mandy ကတော့ကြောက်စရာအကောင်းဆုံးဝိညာဉ်တွေပူကတ်နေတဲ့အယုတ်တိုအဖြစ်လူသိများကြော်ကြပါတယ်။မန်ဒီဘလိုမျိုးပေါ်ပေါက်လာတယ်ဆိုတာကိုတော့ယနေ့ထိတိုင်လူပြောများနေကြပါပဲ။တချို့ကတော့ဂါဂါနာနာမသိပါဘူး။ဒါပေမဲ့1910နဲ့1920ခုနှစ်တွေပါအင်္ဂလန်နဲ့ဂျာမနီနိုင်ငံတွေမှာမန်ဒီရုပ်ကိုစတင်ဖန်တီးခဲ့ရလို့အထောက်အထားရှိသူတွေကတော့ပြောထားပါတယ်ခင်ဗျ။မန်ဒီရုပ်ရဲ့ပုံစံအသွင်ပြင်ကိုကောမျက်နှာပေါ်မှာအကွဲရရင်းနဲ့တော်တော်လေးကိုကြောချမ်းစရာကောင်းတဲ့ပုံပေါက်ပါတယ်။အပေါ်ရင်ကြီးတော့တာမန်ကလီကစားစရာကျွယုံလေးတရုပ်လို့ထင်ရပါပဲ။ဒီရုပ်မှာကြောက်စရာကောင်းတဲ့တဘာဝလိုဖြစ်ရတွေအမှန်တကယ်ရှိနေကြတာပါ။1992ခုနှစ်မှာတော့ British Columbia Crystal ပြတိုက်ကိုလှူဒန်းခဲ့ပြီးတော့ပြတဲ့ဝန်ထမ်းတွေအနေနဲ့ Mandy ရဲ့ချောက်လမှုကိုကိုယ်တိုင်ကြုံတွေ့ခဲ့ရတယ်လို့ပြောကြားထားပါတယ်ခင်ဗျ။နံပါတ်2ကတော့ Pulau Ubin Barbie စင်ကာပူနိုင်ငံ Pulau Ubin ကျွန်းပေါ်မှာရှိတဲ့နှကုန်းအချောင်းကိုတော့အားလုံးကလည်းကြားဘူးကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျ။ဒီနှကုန်းကိုတော့ German Geyserline လို့ခေါ်ပါတယ်။ German Geyserline မှာရှိတဲ့ဝိညာဉ်ပူကတ်နေလို့လူပြောများတဲ့ Pulau Ubin Barbie ရုပ်အချောင်းကိုစက်ချောင်းပြန်ကောက်ပြောရမယ်ဆိုရင်တော့1914ခုနှစ်ပထမကမ္ဘာစစ်ကာလအတွင်းမှာပူလာဥပင်ကျွန်းပေါ်မှာရှိတဲ့ဂျာမန်တွေကိုဗြိတိရှ်စစ်တပ်ကလိုက်လံဖမ်းဆီးချိန်မှာဒီအဖြစ်အပျက်တွေမှာဗြိတိရှ်စစ်သားရဲ့လက်ကနေပြီးတော့ထွက်ပြေးလာတဲ့အသက်18နှစ်အရွယ်အမည်မသိဂျာမန်မိန်းကလေးတစ်ဦးဟာကြောက်ကန်းပန်းကနေပြီးတော့ပြုတ်ချပြီးတေဆုံသွားခဲ့ပါတယ်။ဒီတေဆုံသူမိန်းကလေးရဲ့ဝိညာဉ်ဟာဘာဘီယုန်လေးမှာဆွဲကပ်ပြီးတော့ရွာသားတွေကိုကိုတင်ပြ6လက်နာတွေပြုတ်ခဲ့လို့ဆိုခဲ့ပါတယ်။နောက်ပိုင်းမှာတော့ဒေသခံတွေကသူမအတွက်ကျွန်းပေါ်မှာပဲနှကုန်းတစ်ခုစောက်ပေးခဲ့ပြီးတော့ပူလန်ဥပင်ဘာဘီအယုံလေးကိုတော့နှကုန်းထဲမှာပဲထိမ့်သိမ်းထားခဲ့ပါတယ်။နောက်ပိုင်းမှာလည်းဒီယုံလေးကိုရွာသားတွေကနေရတီအဖြစ်ကိုးကွယ်နေကြပြီပဲဖြစ်ပါရခင်ဗျ။နံပါတ်3ကတော့ Renesmee ။ Twilight ရုပ်ရှင်ဇာတ်ကားရဲ့ကဘဲလာနဲ့ Aqua 2ရဲ့လူတဝံတွဲစပုတ်ကုန်တဝက်ဇက်ကောင်မင်းသမီးလေး Renesmee ရဲ့ဇက်ကောင်ကိုအားလုံးနဲ့သိကြလိမ့်မယ်လို့ထင်ပါရခင်ဗျ။ကယ်ရော Renesmee ဇာတ်ကောင်ဟာကွန်ပျူတာအထူးပြုလုပ်ချက်တွေနဲ့ပုံမော်ထားတဲ့ animation ရုပ်တရုပ်ဖြစ်ပြီးတော့ရုပ်ရှင်ရိုက်ကူးရမှာထည့်သွင်းအသုံးပြုခဲ့တဲ့ဒီရုပ်လေးဟာတာမန်ရုပ်တရုပ်တော့မဟုတ်ခဲ့ပါဘူး Renesmee ရုပ်လေးမှာဆိုလို့ရှိရင်သူ့လိုရွေလျားနိုင်တဲ့တဘာဝလုံးစွမ်းအားတွေရှိပြီးတော့ထိတ်လန့်ချောက်ချားစရာကောင်းပြီးကင်မရာဘက်ကိုတစ်ချက်တစ်ချက်လှည့်ကြည့်ပြီးတော့စိုက်ကြည့်လိုက်တာတဲ့အစတဲ့ကြောချမ်းစရာကောင်းတဲ့အဖြစ်အပျက်တွေကြုံတွေ့ခဲ့ရတာပဲဖြစ်ပါရခင်ဗျာဒီလိုကြောချမ်းစရာကောင်းတဲ့ Renesmee ရုပ်လေးကိုတော့အခုလက်ရှိမှာတော့အမေရိကန်နိုင်ငံဝါရှင်တန်မှာရှိတဲ့ Twilight ရုပ်ရှင်တွေကအမှတ်တရပစ္စည်းတွေတင်းစီရမှာပြတာထားတဲ့ပြကန်းထဲမှာပဲမှန်ပေါင်းသွင်းပြီးတော့ထိမ့်သိမ်းထားတာပဲဖြစ်ပါရခင်ဗျ။အခုပြောပြပေးခဲ့တာကတော့တဘာဝလုံးဖြစ်ရတွေနဲ့ထိတ်လန့်ချောက်ချောက်ပေါ်ကောင်းတဲ့အယုတ်တွေရဲ့အကြောင်းကိုကြမ်းရှင်းတဲ့အပိုင်းသုံးကိုထပ်ပြီးတော့တင်ဆက်ပေးခဲ့တာပဲဖြစ်ပါရခင်ဗျာ။ဂရီးပိသက်တွေကလည်းသဘောကျနှစ်သက်လိမ့်မယ်လို့ယုံကြည်ပါရယ်။နောက်ပိုင်းမှာလည်းဒီလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုကျွန်တော်တို့ Queen Channel ကနေပြီးတော့ဆက်လက်တင်ဆက်ပေးသွားအောင်ပါဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ Channel လေးကိုစောင့်မျှော်ကြည့်ရှုအားပေးဖို့ပြောချင်ပါတယ်ခင်ဗျာကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ Bye bye